ကွေးစီလေ အဲ့ဒါကောင်းတယ်စားလိုက်ဦးစား ဒါတော့ဟိုနေ့ကအရန်ကမှစားကောင်းတဲ့အတွက်အမားနဲ့တူဒုတ်ထိုးလာစားတာပါစိတ်သားတုတ်ထိုးပါနှစ်ခုသုံးခုလောက်တခါလေးပြန်စားလာကျန်တဲ့တော့စားမှာပါနှစ်ခုလောက်စားမိုက်ဟိုလိုဟာလေးကြိုက်တာပါလေအယိုးနုပုံစံလေးဒါလေးဆိုကောင်းတယ်လေဆော့စ်ကရမ်းကောင်းနော်ကောင်းတယ်ရမ်းကောင်းနော်ကောင်းလားရမ်းကောင်း ကိုရာပိုင် ကွေးစီလေ အဲ့ဒါကောင်းတယ်စားလိုက်ဦးစားနေမှာ ဟုတ်တယ်ကောင်းတယ် ဟာစိတ်ကွေးစီကောင်းလားစားကြ နားချိုက်တယ်လို့လုပ် ဟမ် စားလို့ကောင်းတယ် ကောင်းလား အဲ့ကြောင့်ပြ ဒီကျမလည်းစားကြည့်မယ်ကျမလည်းဒါ first time ပဲ အီးလေလေ တော့ကောင်း တော်တော်ကောင်းတယ်အီးလေ fight မောက်ရမ်းကောင်းတယ်အရမ်းကောင်းတယ်လိုက်ဒါဘယ်နေရာလေးလဲဆိုင်ရ မုတိတာအိမ်ကဘဘလမ်းမှာ မူရိတာအရင်ဘဟုလမ်းမှာနာမည်ရ တင်းပြတ်မွေးကြ အသိမြတ်မွေးကြိုင်နဲ့ နာမည်လေးကကိုလာနာနင်းမြတ်ဝင်ကြိုင်တယ် တော့စားကောင်းတယ်ပြက်လာမှာ တကယ်ကောင်းတယ် fighting ဘောတွေပဲစား ဒါကြိုက်တယ်အီးလေးလို့ ဒါလေးတော်တော်လေးစားကောင်းတယ်ပေါ့နော်ဒါဘာကြီးတော့မသိဘူးအသားဥပိတ်ဩရမ်းကောင်းတယ်တော်တော်ကောင်းတယ်ထိုင်နေဆိုင်ကွာ မုံမမြောင်နော်တင်းကနေချင်းနေ မတူကတော့မမမြန်